Zimya Daya Dhamma Na Jaja Me Daya Namino Demalan Kwele Kanda Ko Iriya Boko Yu Demalan Kwele Kamane Shita Ko Shino Shinbido Ta Bebele Boma Nyambele Go Deng Agalego kasansamita Ugango didi mama tabiro Yelonglego adalema Lego linga sego jela Sheshe shudun sheshe piantobiro Koyo seba anayuta lejame Tavien yogi abangaro gongdo Yoko mimino ye kanda dhimma Nyangale dosi ho adwa Tamanya lekhanna miya shubha bwa miya atavji jame Tajang shi uswa yogi roga Ori kanda go ji go dagale di thala Kone ma sangalo kone ma bada balo le thala Ko kanda ma hokdo balo miyo le thala Ko kanda ma hokdo balo miyo le thala Adale jya yogde yogdo di thake lato ကျာရာပဲဖြစ်ဖြစ်တွေ့ထားပဲဖြစ်ဖြစ်ဩဒါတွေဟာသဘာဝတရားကဖြစ်ပေါ်နေကြပါယောလားအရင်ဆုံးသဘာဝတရားကိုမြင်အောင်ကြည့်ဒါလေးပါဆိုတဲ့အတုံးခေကြီးကလည်းသူ့လောက်သူ့လောက်နေတယ်မျက်စိနာနှာခေါင်းရှာကိုနှလုံးအကြီးကလည်းသူ့လောက်သူ့လောက်နေပြီးစိတ်ကလေးကလည်းသူ့အလောက်သူ့လောက်နေကြတယ် ကိုယ်ကဝင်ပါခြင်းတော်လေးဝင်ပါခွင့်မရှိဒီလိုပဲဖြစ်ကြပါဟိုလိုမဖြစ်ကြပါနဲ့တော့တောင်းပန်တော်လေးမရကိုယ်ကကြည့်နေယုံမှတဘာဘာမှပြောခွင့်ဆိုခွင့်မရှိဘူးကြည့်နေယုံမှတဘာကိုယ်ကဘာမှပြောခွင့်ဆိုခွင့်မရှိဘူး သူလောက်သူလောက်မျက်စိစသည်ကလည်းသူလောက်သူလောက်စိတ်ဆိုတဲ့နန္တရားကလည်းသူလောက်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 နေကြပြီမိမိဖြစ်ခြင်းနဲ့တိုင်းတဲ့ခုမှမဖြစ်ဒီလိုဖြစ်ပါဟိုလိုဖြစ်ပါလို့လည်းပြောလို့မရဟောတကယ်ကိုပဲသူလောက်သူလောက်နေကြပါယောလားလို့ကိုယ်နဲ့မဆိုင်တယ်လို့ကိုယ်နဲ့မပတ်သက်တယ်လို့ကြည် Kone masain dalo ji, kone mabata dalo ji, kokhana maho dalo ji. Da, chayau de yau lo di cha. Re dabhava daya. Tu lau ni ja re dabhava daya dho di. Papshya male. မမြည်တဲ့အနိစ္စသဘောရှိပါ၏ခန္ဓာကိုယ်ကြီးကလည်းစက္ကန္တံကြည့်ရင်ဉာဏ်စိနာဇတိကလည်းပဲဘာမှဖတ်မတင်စိတ်ကလေးကလည်းပေါ်တိုင်းပြောင်းပြောင်းနေတဲ့အနိစ္စသဘောပါယောလားလို့အနိစ္စသဘောကိုစင်ခြင်း ယစီဇတိကလည်းဘာမှဖတ်မတယ်စိတ်ကလေးကလည်းပျောက်ပျောက်နေတယ်အနိစ္စအနိစ္စအနိစ္စသဘောလေးအာယုံကြည့်လိုက်
ဒေါကြာအေလဒါဒေါကြာဘာဖြစ်လိုက်ရင်အရာကြီးအဲ့ဒီလိုဖြစ်ပေါ်နေကြတယ်ဟောဒီခန္ဓာကိုယ်ခြေတရာကြီးနေရှင်တွေ့နေတဲ့ရာရှင်ဒီအဲ့ဒီခန္ဓာကိုယ်ကြီးဖြစ်ပေါ်နေခြင်းဒီဩဒုက္ခဆင်းရဲပါယောလားဒုက္ခဆင်းရဲပါယောလားလို့နှလုံးသွင်းဝိပရိနာမဓမ္မဒုက္ခ အမျိုးမျိုးဖြစ်နေလို့ဒုက္ခဒေါကြဘူးလေဒေါကြအေးလေဒေါကြမြင်တယ်မြင်ခြင်းတလုံးလေးမြင်လို့မရစိတ်ကလည်းဒေါကြဖြစ်တယ်ဒေါကြပြောက်ပါပြန်ပြီနဲ့ဩဂျင်စန္တာကြီးရဲ့ဖြစ်ပေါ်လေလာခြင်းဒီဒုက္ခပါယောလားဒုက္ခပါယောလားယောဂီသားတရားလည်းနှလုံးသွင်းကြည်ပါ ဒီကိုယ်လေးဟောလို့မြင်ပါဒီလိုမြင်ပါဒီလိုကြပါဒါပဲကြပါတရားမကြပါနဲ့တော့ပြောလို့မရစိတ်ကလေးကိုယ်လေးကောင်းတဲ့စိတ်ပဲထွက်ပါမကောင်းတဲ့စိတ်မထွက်ပါနဲ့လို့ပြောလို့မရတဲ့အတွက်ကြောင့် အတုပ္ပဇ္ဇရာသေမမဟုတ်ဘူးမသိခင်ကလေးကကြည်မကောင်းဘူးမျိုးလုံးကြီးကလည်းကြည်လို့မကောင်းနှာခေါင်းကြီးကလည်းကြည်လို့မကောင်းဗစံကြီးကလည်းကြည်လို့မကောင်းအဖြစ်လို့အပုတ်ရည်စီစင်းခန္ဓာကိုယ်ကြီးကလည်းနေတိုင်းရေရှိုးနေလို့တာမဟုတ်ရင်ကြည်မကောင်းဘူးအပုံနဲ့ထွက်တယ် ကောင်းတဲ့ခြင်းတွေဒါဖြင့်ယောဂီတို့ဘလို့ရှင်နေပဲကြည်ကြည်ဘလို့မှမတင့်တည်တဲ့အတုပအတုပဆိုတာတည်တယ်လို့ပြောတာမဟုတ်ဘူးကြည်မကောင်းမတင့်တည်လို့ပြောတယ်ဒါဖြင့်ခန္ဓာကိုယ်ကြီးကကြည်မကောင်းပါရောလားသဘာဝတိုင်းကထားလိုက်ရင်တော်တော်လေးအယုံဆုံး အယုံဆုံးမှလူတိမှဆိုလို့အယုံဆုံးတာကိုလူတိမှဆိုလို့အမျိုးမျိုးပြုပြင်နေလို့တာခန္ဓာကိုယ်ကြီးကကြည်ကောင်းတယ်လို့ဖြစ်ပေါ်နေတာတဲ့တကယ်တော့ယောဂီတို့ခန္ဓာကိုယ်ကြီးဒီအတုပမတင့်တည်ဘူးမတင့်တည်ဘူးအဲဒီခန္ဓာကိုယ်ကြီးကိုဆွေးမဲ့ဖို့ဆွေးမဲ့ဖို့ရမကောင်းဘူးတဲ့ ဆွေးမဲ့စရာမရှိဘူးဒေရှာလေးကြည့်လိုက်ဘယ်နှမြတံဘောရှိတယ်တော့ယစီကတံဘောရှိတာလားနာကတံဘောရှိတာလားစပင်ကတံဘောရှိတာလားမဇ္ဇကတံဘောရှိတာလားအယင်များအယင်ခွန်ကတံဘောရှိတာလားစေကလေးကတံဘောရှိနေတာလားဘာမြမေမောစရာရှိပါတလေဘာမြမေမောစရာရှိပါတလေလို့ဒေရှာလေးကြည့် မမောစရာမရှိတဲ့ခန္ဓာကိုယ်မမောစရာမရှိတဲ့ခန္ဓာကိုယ်ဒီရောယောဂီတို့ဟောဒီခန္ဓာကိုယ်ကြီးဒီဘာပဲဖြစ်ဖြစ်ဘာပဲလုံလုံလောက်ဆုံးတော့ချုပ်ပြောက်သွားတော့တာပါပဲလောက်ဆုံးတော့ချုပ်ပြောက်သွားတော့တာပဲပျောက်ဆုံးသွားတော့တာပဲ သောဆုံးတော့ပြောင်းဆုံးသွားတယ်ဒေါ်ကြာနာလိုက်ဒေါ်ကြာကျင်လိုက်တယ်
ဒီယောဂကြီးကပြုစုရတာလေအမတန်ခေရင်ကုသရတာကလည်းအမတန်ခေရင်နေပြောဖို့အတွက်စေပေါ့ပါဆိုလိုတဲ့ဒီစိတ်ကပေါ့တာကခါခါခါဒါဖြင့်ဒီတဲ့အနာခံပြီးနေဖို့ကြံပြန်လို့လည်းမဖြစ်ပြန်ဘူးပြုရပြင်ရကုသရခက်တဲ့ယောဂတော့ယခုလည်းပဲယောဂီတော်ဟောဒီခန္ဓာကိုယ်ကြီးဒီယောဂတော့ပဲ ယောဂလေပြုပြင်ရခဲ့ကုသရခဲ့နာင္ကလေပြုပြင်ရခဲ့ကုသရခဲ့တရားထိုင်နေခြင်းတွေဆိုတာသိရဖို့ဒါပေမဲ့မထိုင်ခြင်းပြန်ဘူးဘယ်လောက်များကုသရခဲ့တယ်လဲပြုပြင်ရခဲ့တယ်ဟောတကယ်ယောဂအနန္တောပဲယောဂလိုပဲ ခန္ဓာကိုယ်ကြီးကိုယာချင်းဒီယောဂကြီးယထာရတဲ့အတူတူပါယုတ်လားလို့ယောဂီများနှလုံးသွင်းပါနောက်ပြီးတော့ယောဂီတို့ဟောဒီခန္ဓာကိုယ်ကြီးကိုယစီထွက်နေတဲ့အနံမျိုးကုစက်တတ်တဲ့အနံမျိုးပေါ့ ကုသရာကလည်းခက်ယခုလည်းပဲယောဂီဘောင်းတော်ကောင်းတော့ခန္ဓာကိုယ်ကြီးဆိုတာအိုင်အမန်လိုပဲဒီပဲမြင်နေတဲ့ကြာနေတဲ့စိတ်ကလေးကလည်းတစည်းစီထွက်ပေါ်နေတယ် ไอ้โหกองโหกองนี้มันลบไปเนี่ยโหกองนี้บางมันผิดไปเนี่ยเนาะตั้วปิ๊ดแล้วไม่อยากรู้ผิดเปลี่ยนโดดเลยกองตนะสอกองน่ะตะคู่มามาปากองน่ะก็เลยตะคู่มามาปาวตะคู่มามาปาวดาเพียงยกเหยบ้องตระกองโหลขันธ์ก็ยี้เนี่ยเนทัญญาจีนดีอัญญมังยี้ตะลงป้อเนี่ยตะโลเวเนาะ ရည်တစည်းစည်းထွက်တဲ့အနံကြီးတစ်ခုပေါက်နေတယ်လို့ပဲတဲ့ဒီတော့ဟောဒီခန္ဓာကိုယ်ကြီးကိုယထာခြင်းဒီညှောက်နဲ့တူတယ်ညှောက်နဲ့တူတယ်တဲ့ထိတဲ့ပုဂ္ဂိုလ်တိုင်းကိုစူးဝင်စေတတ် ယခုလည်းပဲယောဂီတို့လူဆိုတဲ့တရားဝါတွေ့တဲ့မြတ်ပုဂ္ဂိုလ်ကိုပြတနာရှာမေပြတနာရှာဖို့ကြည်နေကိုယ့်ရဲ့အတ္တမန္တတော်လာမထိခိုင်းတဲ့ဒီခေတ္တကတော့အပေလေးပုံကျွန်းပြစ်ပြီးစင့်ရင်စင်းသွားရပါစေဒါမျိုးကကွေတာ ပြာတော်ကြီးတဲ့စုမြောက်လိုပဲတကယ်ပြင်းတဲ့အစိတ်တော်ပဲတကယ်အနုမြူအစိတ်ထဲကိုကြောက်ဖို့ကောင်းတဲ့အတ္တမန္တံဒါကြောင့်ပြိတ္တတော်ညှောက်နဲ့တူတယ်ညှောက်နဲ့တူတယ်တဲ့ဘုရားရှင်ကပြီးတော့ယောဂီတို့ဟောဒီခန္ဓာကိုယ်ကြီးကိုယချင်းဒီပင်ပန်းရတယ်တဲ့ ခန္ဓာကိုယ်ရတော်ငါတို့ပြီးပြီပင်ပန်းရမယ်စင်ရင်ကြက်ဒီပြည့်စည်ကြရမယ်ပင်ပန်းမုံကိုယရပါပဲပင်ပန်းရတယ်ပင်ပန်းရတယ်ခန္ဓာကိုယ်ကြီးကိုပြုစုအလုံးကြီးလုံးပေးရတာပင်ပန်းတနေ့တနေ့ယောဂီတို့ဒီခန္ဓာကိုယ်စားဖို့တောက်ဖို့နေဖို့ဝတ်ဖို့အတွက် ညနေခံငရေကြခံပြီးတော့ဘာလုပ်ကြတော့ဒီခန္ဓာကိုယ်နဲ့ဆက်စားတဲ့မိဘဘောဘဆွေမျိုးသာသမီစားဖို့အတွက်ကိုယ်ကိုယ်တိုင်ငရေကြခံပြီးတော့ဘာလုပ်ကြရတလဲငရေတော်တဲ့အခါသာသမီကလက်တော်မရဘူးလို့ဟောယမမင်းကြီးကစစ်တော်ပဲဟေးအဘွားကြီးဘာဖြစ်လို့ခမည်းတော်ဒီလိုလုပ်ထားတော့ ဟဲ့ဘောကြီးဘာဖြစ်လို့ခမည်းတော်ဒီလိုလုပ်ထားလို့ကျောင်းကျမကအရင်
Karuna shi bari jema dandami abo ma mienda karuna bi shi lo jema lomi daba era jema amala amala mamala ro lama mene senso kancha leita. Kakare ho baga teo ji si yamba me. Mika dreba sobiro seyadama dreba sobiro dandami dreba sobiro ajaumya lo mayabu ke sathe ma lo elo pa. ถ้าจะยกอีกรอดีขณะก็ยิ่งก็ลงอยู่อย่างจริงดีเป็นบ้านเนี่ยขณะก็เนี่ยเสียสละในก็เยอะสูงลงอยู่ในใจอย่างจริงดีเป็นบ้านเนี่ยแต่ก็เสียใจดีเยอะสีโพเวอาตาเนี่ยว่าอยู่แล้วลดนั่นลงไปปีรอยกอีกรอดนานเจียมุนานเจียมุอันนั้นอาบเช่นในชูบาเด อนาคตยีดีนาจินีสิกาลีนาจินีขณะโกกาลีนาจินตัดอนาโลเวโดยเฉพาะยันลาวามิโดยเฉพาะเพียงมีธรรมะเสียมีมาตั้งฐานโลกาโลที่โยกาจิกาโรมีเรื่องนิสเซนิมังเวธรรมะเสียต้องเรียนเราโยกาจิกาเนสเซจินดีนะขณะโกจิกาเนสเซจินดีนะ ถ้าจะยกย่องบ่าวตรัสว่าโลธรรมเสกก็ยังจะต้องจะอย่างนี้พี่เจ้ายกย่องโลอริขณะก็ยินดีเปลี่ยนบ่าตะสิ้นเนี่ยอยู่บ่าดีเนี่ยโอเคได้ยกย่องตะสิ้นเดียวก็ไม่ทําไม่เป็นจริงซะไม่เป็นจริงถ้าเราตั้วไปว่าอยากขันยังมาพอก็ดูว่าเรามันเอาผู้นี้ ยังคนเลยยังมีเรื่องขนาดก็ยี่เหตุที่นี่โมเนงกันเองก็เหตุเชี่ยเลยยังเป็นกำลังเป็นก็สักเลยยังกำลังเป็นด้วยไอ้นาจียังกำลังเป็นจำยังลงยังกำลังเป็นมีมาลูกที่นี่ผู้บ้านเนี่ยโมโลทุกอันเดียวเช่นยกีโรยกีอย่ามาละไม่ยาวาบูตาจงตั้งใจเปลี่ยนบ้างพวกผมเอง เอานาโกงานงานลดท้อเทนลูกาโรยูบีดามันลดนอกวิโรหณีขณะก็ยินดีอภิเษกเดียบเพื่อสิจิเมพิสิเนเดเพื่อสิเนเดอภิเษกเดียเดเพื่อโบเนเพื่อสิเนจาริขณะก็ทะเลวะดงเขจิกาเลสกันเลจีโล ยศินาจารีโรมาเนบามาพระมาเดยกูนานีดาลีโตจาวเจ้าบังมณีกานาดาลีกันยังไม่ชีดอกตลอดดินีนานาลียกูเดียวมาเสกลิกาเลพิบีโรเบียเบียนีจาระมาเวปีโรยาบีโรฮอดีขณะก็ยินดีใส่ตรงเด็ดเดียตัดดัมมาเกินเด็ดเดีย โอเคเด็กเยซีกรียาเรียนเป้าท่าโลเสียงโลโลบาโลโลพี่นี่นะท่านนี้ก็ลูกมาบอกว่ายังจะมีมามาบอกไปบอกลูกมาบอกยังจะมีมามาบอกยังยังยังจะต้องยังเยซีนั้นเยซีนี้ก็ต้องสีท่าเด็ดด้วยจ้ะเด็กคุณหลอกเชื่อโบเนียจินดาเชื่อไป ตบีโรฮอดีขณะก็ยินดีอยู่เพียงอบาลเดอาเรเนอยู่เพียงทางทะเลกันเสือดูอาหารเลบาโดจงเนียโนอยู่เพียงทางเดตเนียเพียงพัฒนาก็อยู่เพียงทางเดอยู่เพียงมาพิจารณาเลยการก็อยู่เพียงอาเดตเนียเสกก็อยู่เพียงทางเราอุดูก็ชาวบ้านเดเบ ถ้าแต่ก็ชอบมันเนี่ยเป็นทางโลกยุคนั้นเป็นเช่นโบราณยานาพอดีขณะก็ยินดีอาจารย์ก็สวยเช่นไปอาจารย์ก็เช่นแต่อะไรก็เช่นแต่เราไม่รู้ยินดีเรื่องมูยาเช่นแต่ก็เลยเป็นยินเสียงก็จะมีโลกนี้ก็จวนโลกยินเรื่องมูยาเช่นแต่พอดีขณะก็ยินยานาจินดีเลยได้ก็การเจ้ายานาเลยที่สุดวันเราเช่นนี้จะเลยเป็น
ကျင့်တဲ့အတွက်ကြောင့်ကုန်ကျင်သဘောရှိပါလေတဲ့ ဒေဂျင်းတဘောရှိပါလေတဲ့တင်းနေတယ်တင်းနေတယ်တင်းနေတယ်စက္ကန့်နဲ့တင်းနေတယ်ပြည့်နေတယ်တေဇင်သူဝေတေဇင်သူဝေတေဇင်သူနဲ့လူတွေတေသူနဲ့လူတွေဒီခန္ဓာကိုယ်ကြီးကိုရာခြင်းဒီစင်ရင်းကြောင်းစင်ရင်းကြောင်း တော်ပြီးတော့ဟောဒီခန္ဓာကိုယ်ကြီးဒီတပြောင်ပြောင်တောက်လောင်နေတဲ့မိနဲ့တူပါနေတဲ့မျက်စိကလောဘမိဒေါသမိတောက်နေတယ်နာကလောဘမိဒေါသမိတောက်နေတယ်ကာယကြီးကလောဘမိဒေါသမိတောက်နေတယ်အတွေးကလောဘမိဒေါသမိတောက်နေတယ်ယောဂီများမိတောက်နေတယ်နော်မိတောက်နေ လောဘမိဒေါသမိတောက်လောင်နေပါ၏ခန္ဓာကိုယ်ကြီးဒီမှာမိတောက်နေလေလောဘမိတောက်နေလေဒေါသမိတောက်လောင်နေလေစကလေးကိုအင်းချင်းချင်းထပ်ပြီးတော့နှလုံးသွင်းကြည့် ရစီကလည်းမိရေတောက်နာကလည်းမိရေတောက်လောဘမိဒေါသမိရေဟာမျက်စီကရောနာကရောနှာခေါင်းရှာကိုယ်စိတ်ကရောတောက်မောင်နေတယ်။သဟောဒီခန္ဓာကိုယ်ကြီးကိုယထာခြင်းဒီဘေးရန်နဲ့တူပါ၏။မရေတိရောက်သူဝဲလောက်တာလေ။အဲ့ဒီထက်ရန်သူရှိပါဦးမလား။ အဲ့ဒီကျဒုက္ခပေးသူရှိပါဟုတ်မလား။ဘာရည်တိရောအဝိဇ္ဇိတိရောဒီခန္ဓာကိုယ်ဒီယုတ်နံပဲလောက်ထာနော။ဥပဒဝဥပနဲ့တူပါလေတဲ့။ကာယွဲ့နှိပ်စက်တတ်တယ်။ဘင်းနဲ့တူပါလေ။နှိပ်စက်တတ်ပါလေတဲ့။ တုံ့လောက်တတ်ပါလေတဲ့တုံ့လောက်တတ်ကျိုးပြတ်တတ်တယ်တဲ့သောဇုံအလုံးပြည့်စည်သောတော့တာပဲခိုင်ခံ့ခြင်းမရှိဓမ္မအတန်ကြတော့လည်းပဲကြာကြီးမတည်တံဘူးမခိုင်ခံ့ဘူးခဏပြတ်တော့တာပဲဒါကြောင့်ဟောဒီခန္ဓာကိုယ်ကြီးကိုမိခေါ်ရမဟုတ်ဘာဖြစ်တော့အပြည့်ကြီးဝီရင်ကိုယ်လေးလဲသွားမှာပေါ့ ကျိုးနေတဲ့တိုင်ကိုသောမိရင်ကိုယ်လေးတခါလေးလင်းမှာပေါ့ခန္ဓာကိုယ်ကြီးမှာမိခေါ်စရာအထောက်အထားအခိုင်အမာတစ်ခုမှမရှိဘူးမျက်စိကမြင်တာဟာဟုတ်ပြီဆိုပြီးတော့သွားကြည့်ပြီးမျက်လုံးထဲမရှိတော့ရှားကလေးစားချင်တာစားပြီးရင်ရှားထဲမှာအဲ့ဒီရသမရှိတော့ဒါကြောင့်မိခေါ်ရမဟုတ်ပါဘူး ပုံအောင်ရမဟုတ်ခန္ဓာကိုယ်ကြီးသောပြီးပုံအောင်ရင်သေးပြီးသားမှအရာတရားသံဃာယရဏကသုံးပါးကပုံအောင်ရဟောဒီခန္ဓာကိုယ်ကြီးကိုသောပုံအောင်လောကတော့ဟောကအပေါ့အပေါ့နဲ့သူ့ကိုမကနိုင်ဘူးတိတ်နမသောပုံလေလောကတော့ခေါင်းလေးကိုကြည်ချံဝင်သောနေပေပြခန္ဓာကိုယ်မှာကအပေါ့နဲ့မြုပ်များစွာ သူ့မှာဘာမှမကားခွေမင်းနဲ့သူတို့အနိုင်နိုင်ဖြစ်ပေါ်နေတဲ့ရုပ်နာကြီးခန္ဓာကိုယ်ကြီးကိုသွားပြီးတော့မကောခွေနဲ့ငါကဘလို့အစင်းနေလားလို့ငါကဘလို့တွေလောက်နိုင်လို့အဲနေမကောင်းတဲ့နေမလောက်နိုင်တော့ဘူးဗျာလောက်နိုင်တာကြီးကိုသွားပြီးတော့ကောခွေရာအဖြစ်ယူနေရင်ရုပ်ရည်ကိုကောခွေရာအဖြစ်ယူနေရင်အဲ့ဒါပြည့်စည်တော်တဲ့နေ့ကောခွေရာမေ့ပြီ
อาเนกขอเนชีโรงามเวหิโลโกกวยาลุบิยอาภัมมชีเตเนโกกวยาเมโรมาตาจองโกกวยามะหุขันธาโกยิสรณตะเกโรอะชินนิบาเวอะปิจีเวตะเกอะปิเปขันธาโกยิสรณผ่องเปญตะไบอะเนตายามะมะชีหูญิเสโพตะเกอะเยขันยิผ่องเลจินจิ ตุกะเวเมียวๆไต่เส้นไล่ไส้กะโหโลဖြစ်ไล่ยောက်กะดีโลဖြစ်ไล่ตุจองเวยัตตะนาဖြစ်တော်เวตุจองเวอะเมียวๆเส้นยิดุขขะยောက်จะยะละเวขันธาโกยิสรณทุตุဖြစ်บ่ได้บายจีปัวมุเกณฑ์เนี่ยขันธาโก ကြည့်ပေါ်မှုကင်းတဲ့ခန္ဓာကိုခန္ဓာကိုတနည်းအသက်ရှင်ရင်ဘုရားတရားလေးမလောက်ရင်တနည်းအကုသို့ကြည့်ကြမယ်ယောဂီတော်တနည်းတနည်းအကုသို့နဲ့ကုသို့ဘာပုံများတနည်းကြည့်ဘုရားတရားလောက်နေရင်တော့တနည်းအသက်ရှင်ရင်တနည်းတန်ဖို့ရှိတယ်ဒီတိုင်းသာနေရင်တော့တနည်းအသက်ရှင်ရင်တနည်းကိုအကုသို့များတယ် ပရမလူပြေလောက်အမှဆိုပါသောအသက်50လောက်နဲ့တည်ရင်လူပြေလောက်မှတင်မယ်ပေါ့အသက်60မှတည်ရင်ငရစ်ပြေရောက်သွားနေရောစင်နဲ့အတွင်းလောက်လိုက်တဲ့အကုသို့ကလူပြေမှတော့မထားတော့အဲ့ဒီတော့ဖြစ်တတ်တယ်ဒါကြောင့်ဘုရားတရားနဲ့နေမှတန်ဖို့ကရှိတယ်ဟောလူကောဆုံးဒီလူကောဆုံးကိုယ့်ရဲ့အတ္တကိုရွှေလေးကိုပြီးကာဘာလုပ်နေလို့ကတော့ အသက်တရချင်းချင်းဒီကိုယ်အတွက်အဝိဇ္ဇတထောင်နဲ့သွားနေပြန်ပြီးတော့ဟောဒီခန္ဓာကိုယ်ကြီးဒီအာသဝတရားတို့ရဲ့အာယုံဆိုပါစို့ယုတ်တရားကြီးဆိုရင်သူကတော့ဘာမှမလုပ်တတ်ပေမဲ့ကိလေသာကိုဖြစ်စေတတ်တဲ့အကြောင်းရင်းအာယုံပဲ แต่ธรรมตังกณีขึ้นมาไอ้อันนี้นี่ตลอดเลยพ่นตาต่อไปแล้วขันธาก็ยิสรมันเนสัยมาระสรแล้วมันอิอสาဖြစ်ပါတယ်ဟောဒီခန္ဓာကိုယ်ကြီးကြောင့်ပဲမန်တက်တာလေသူရဲ့အစာဘောဟောဒီခန္ဓာကိုယ်ကြီးဇောတာဇာတိဖြစ်ခြင်းတော်ရှိ ပေါ်ခြင်းတော်ရှိနာခြင်းတော်ရှိဖြစ်ပြီးတော့အဲ့ဒါပြိတ္တတော်ကြည်ရင်ပြီးအော်တော့မှာများပေါ်ပြီးရင်နာတော့မှာနာပြီးရင်ဘာလာမလဲစောရင်မေးပြီးတော့ဘဝတစ်ချက်နာပြီးရင်သိမေးပေါ့ပြီးတော့ဘဝတစ်ချက်စောရင်ခြင်းနေနဲ့ပြည့်နေနေမွေးကလေးကစောရင်လာရတာများအသက်ကြီးတဲ့ဒီစောရင်နေရတာပဲ ဒါတော့ဘီမလေးတော့မသိဓမ္မအတိညာမရှိရင်ငိုကျွင်းခြင်းနဲ့ပါလာမယ်ပြင်းစွာပူပင်ခြင်းတဘောတွေပါလာမယ်စိတ်ရဲ့ကိုယ်ရဲ့ညှဉ်းနှွမ်းတဲ့တဘောတွေပါလာမယ်ဒီတော့ဟောဒီခန္ဓာကိုယ်ကြီးဒီငါဤဥစ္စာမဟုတ်ဘူးငါမဟုတ် ငါကိုအတ္တမဟုတ်။ဒါပြေရုပ်ကြီးတော့အဲ့ဒါကခန္ဓာကိုယ်ကြီးရဲ့ပါမညလက္ခဏာများပေါ့။ဒီကုပြောလိုက်တာကတော့စကလုံးအလုံး50လုံးတောလေးစီတော့မဟုတ်ဘူးတောလေးစီတဲ့အပေါ်နည်းနည်းလေးပါလေ။ ဒါကပိဋကထေမှာတွေ့နိုင်တဲ့ပြဇာကလုံးများစုစည်းထားတာ။ဒါပြင်ယောဂီရပေါင်းတော်ကောင်းလို့ခန္ဓာကိုယ်ကြီးကိုကြည့်လိုက်ရင်ယခုပြောတာလေအာလောကရင်းရှုံးရင်တော့အိစ္ဆဒုက္ခအနတ္တပေါ့။အဲ့ဒီရဲ့နောက်ဆက်တွဲဇာကလုံးများလို့ဘယ်လိုပဲပြောရ။ ဒါဆိုရင်အရင်ဆုံးသဘာဝလက္ခဏာကိုကြည့်သဘာဝလက္ခဏာကိုကြည့်ပြီးရင်တာမညလက္ခဏာကိုကြည့်ဒီဘုရားကတော့ပြောပြလိုက်တာကတာမညလက္ခဏာ
Samanya lekhana go jide kama lewe, dhavava lekhana go ve jibiyo nesha doka nanda tenya pshiyame. Ariro joza buamya athau la yin, yogiro nyane hadasin vidasin, todde la japa lingme. Tamjim pamulo yogo na iwa. Kanda mimiro zembire kanda go iriya bogjin sele jin dong japa zo. Kanda mimiro zembire kanda go iriya bogjin sele jin dong japa zo.